ယထာစီဘီခရီးသွားနေရင်ရုတ်တရက်မန်ကွဲတန်းကြီးနေတူခဲတလုံးတင်းစီလွန်းစင်လာမယ်ဆိုရင်ဘလောက်တော့ဖိတ်လန့်ကိုပုံမလဲဒါဟာရုပ်ရှင်တွေကအခမ်းအနားမဟုတ်ပါဘူးမြန်မာနိုင်ငံနဲ့ယထာလန်ပိုင်းဒီမှာတကယ်ဖြစ်ပျက်နေတဲ့အန်ဒီရရှိတဲ့လုပ်ရတစ်ခုဖြစ်ပါတယ်အခုဆိုရင်ဒီလိုမျိုးယထာတွေကိုခင်းတဲ့ပစ်ပေါ်တဲ့တရားခံတွေကိုအာနာပိုင်တွေကလက်ရဖန်စီရမိနေပြီဖြစ်တယ်လို့ချမှတ်လိုက်တဲ့ပြစ်ဒဏ်တွေကလည်းလူတိုင်းကိုတုံလုတ်စေလောက်အောင်ပြင်းထန်နေပါတယ်ဒီကနေ့ဗီဒီယိုမှာတော့မကြာသေးခင်ကမှဖြစ်ပွားခဲ့တဲ့ရန်ကုန်မြို့ပတ်ယထာနဲ့ DMU အမြန်ယထာခဲနဲ့အပစ်ခံရမှုထွေးစင်တွေနဲ့အတူထောင်ဒဏ်15နှစ်အထိချမှတ်ခံလိုက်ရတဲ့တာရကတွေကိုအသေးစိတ်တင်ဆက်ပေးသွားမှာဖြစ်လို့အဆုံးထိကြည့်ရှုပေးကြဖို့ဖိတ်ခေါ်လိုက်ပါတယ်ဗျပထမဆုံးဖြစ်စဉ်ကတော့ရန်ကုန်မြို့ပတ်ယထာလမ်းပိုင်းမှာဖြစ်ပွားခဲ့တာပါဇန်နဝါရီလ30ရက်နေ့ညနေ6:35မိနစ်အချိန်မှာဖြစ်ပါတယ်အင်းစင်ကနေလွှာကားကိုပြေးဆွဲနေတဲ့ RBE ခခုနှစ်အဆက်ညထာဟာတငင်းကုန်းဘူတာနဲ့လွှာကားဘူတာအကြားမိုင်တိုင်အမိုက်15.1တိနဲ့တစ်နှစ်အကြားကိုရောက်ရှိတဲ့အချိန်မှာအမီမတိစုတူငါခဲနဲ့ပစ်ပေါက်ခဲ့တာပါဒီလိုမစင်မချင်းပစ်ပေါက်လိုက်တဲ့အတွက်ခရီးသည်ဒီထိုင်နေတဲ့ဘေးကပြတင်းပေါင်မှန်ကြီးဟာကြေမွားသွားခဲ့ပါလေမှန်ရဲ့အရွယ်အစားကအလျား3ပေကျော်နဲ့အနံပေခွဲလောက်ရှိတဲ့အတွက်အကယ်၍ဒါခရီးသည်တူကိုတိုက်ရိုက်ထိမှန်ခဲ့နေဆိုရင်အသက်အန္တရာယ်တော့စိုးရိမ်ရတဲ့အနေထားပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးလွှာကားနေမီရဲစခန်းမှာအမှုခွင့်ပြီးတရားခံတွေကိုအပူတကင်းစုံစမ်းခဲ့ကြပါတယ်။တရင်ရရချင်းမှာပဲလုံခြုံရေးအဖွဲ့တွေကအခင်းဖြစ်ပွားရနေရကိုတွားရောက်စုံစမ်းစစ်ဆေးခဲ့ကြပါတယ်။ဖေဖော်ဝါရီလ3ရက်နေ့မွန်းလွယ်ပိုင်းမှာတော့ထိရောက်တဲ့စုံစမ်းမှုတွေကြောင့်ခဲနဲ့ပစ်ပေါက်ခဲ့တဲ့တရားခံ4ခုကိုဖမ်းဆီးရမိခဲ့ပါတယ်။သူတို့တွေကတော့ရွှေပြည်သာမြို့နယ်မှာနေထိုင်ကြတဲ့ထိန်လင်းအောင်၊ပီဖြိုးအောင်၊ချမ်းမြေအောင်နဲ့ကောင်းမြတ်မင်းတို့ထိကြပါတယ်။ဒီလူငယ်တွေဟာဘလို့ရည်ရွယ်ချက်နဲ့လုတ်ခဲ့တယ်လဲဆိုတာစစ်ဆေးနေစေဖြစ်ပေမဲ့သူတို့ရဲ့ခေတ္တခဏပျော်ရွှင်မှုဟာအခုဆိုရင်သူတို့ရဲ့ဘဝတစ်ခုလုံးကိုအမောင်ချပြတော့မယ့်အခြေအနေကိုရောက်သွားပါပြီ။ဘာဖြစ်လို့လဲဆိုတော့သူတို့ကိုအရေးယူထားတဲ့ပုံမှာကအလွန်ကြီးလေးနေလို့ပါပဲ။ဒါရင်ပဲလားဆိုတော့မဟုတ်သေးပါဘူး။ဒီနေ့နဲ့10နာရီကျော်အချိန်မှလည်းရန်ကုန်နဲ့နေပြီးတော့လမ်းပိုင်းမှာပြေးဆွဲနေတဲ့အမှတ်31အစံ DMU ရထားဟာထပ်မံအပြစ်ခံရပါတယ်။ရေတာရှင်မြို့နယ်မြို့လားနဲ့ရေနီဘူးတာအကြားမှာပြေးဆွဲနေတော့အမီမတိသူတူကခဲနဲ့ပစ်ပေါက်ခဲ့တာပါ။ဒီတစ်ခါမှတော့စက်ခေါင်းရဲ့နောက်က3တွဲမြောက်မှာရှိတဲ့အထက်တန်းတွဲမှန်ပင်းပေါက်ထွက်သွားခဲ့ပါတယ်။ဒီဖြစ်စဉ်ကြောင့်ယထာဟာရေနီဘူးတာမှာ10မိနစ်ခန့်ရပ်တန့်ခဲ့ရပြီးခရီးသည်တွေလည်းထိတ်လန့်ခဲ့ကြရပါတယ်။အခုလည်းသက်ဆိုင်ရာရဲစခန်းမှာအဖို့ဖွင့်ပြီးတရားခံကိုလိုက်လံဖမ်းဆီးနေပြီဖြစ်ပါတယ်။ခဲနဲ့ပြေးယုံလေးနဲ့ဘာဖြစ်မှကိုလဲလို့တွေးနေတဲ့သူတွေရှိရင်တော့ဒီအချက်ကိုတတိထားနားထောင်စီခြင်းပါတယ်။ပြီးခဲ့တဲ့2025ခုနှစ်အောက်တိုဘာလမှာအမှတ်4အစံ DMU ရထားကိုဖြူးနဲ့ဇီယဝတီဘူတာအကြမှာခဲနဲ့ပစ်ထည့်တဲ့တရားခံထောက်ဦးလွန်ခငါထော်နီကိုတောင်ကူခရိုင်တရားရုံးက2025ဒီဇင်ဘာ4ရက်နေ့မှာလည်းပြသားအမိန့်ချမှတ်ခဲ့ပါတယ်။အဲ့ဒီအမိန့်ကတော့အလုံးနဲ့ထောင်ဒဏ်15နှစ်ပါဟုတ်ပါတယ်။ခဲနဲ့တစ်ချက်ပစ်လိုက်တာဟာတင်းဘဝရဲ့အကောင်းဆုံး15နှစ်ကိုထောင်ထဲမှာကုန်ဆုံးစေဖို့လုံလောက်ပါတယ်။ဒါဟာနောက်လာမဲ့သူတွေအတွက်ပြင်းထန်တဲ့သတိပေးချက်တစ်ခုပါပဲ။မြန်မာနိုင်ငံရဲ့2016ခုနှစ်ယထာပို့ဆောင်ရေးလုပ်ငန်းဥပဒေအခန်း18ပုံမှန်89ခါမှာယထာကိုတစုံတရာနဲ့ပစ်ပေါက်တာကိုတားမြစ်ထားပါတယ်။အကယ်၍ကျူးလွန်ခဲ့ညပုံမှန်84အရအနည်းဆုံးထောင်ဒဏ်9နှစ်ကနေအများဆုံး20အထိချမှတ်နိုင်တယ်လို့ငွေဒဏ်လက်ပူးတွဲချမှတ်နိုင်ပါတယ်။နိုင်ငံပိုင်တရှိကိုဖျက်ဆီးကခရီးသည်တွေရဲ့အသက်ကိုရန်ရှာတာမျိုးကိုဥပဒေကဘယ်လို့မှခွင့်မပြုထားပါဘူး။ဒါကြောင့်မိဘပြည်သူများအနေနဲ့လည်းမိမိတို့ရဲ့သားသမီးတွေကိုဆုံးမပေးကြဖို့ယထာလန်းတစ်ချောင်းမှာခဲနဲ့ပြစ်တာမျိုးတွေမလုပ်ဖို့တိုက်တွန်းခြင်းပါတယ်ယထာစီးနှင်းသူတွေထဲမှာတင့်ရဲ့မိဘဆွေမျိုးဒါမှမဟုတ်တင့်တငယ်ချင်းတွေပါဝင်နိုင်တယ်ဆိုတာကိုသတိရပေးပါတခဏတော့နောက်ပြောင်ခြင်းတဲ့စိတ်ကြောင့်သူကဘာဘဝပြည့်တယ်လို့ကိုဘဝလည်းမပြည့်စေဖို့အထူးသတိပြုကြပါလို့ပြောကြရင်ဒီကနေ့ဗီဒီယိုကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ဗျာအခုလိုထူးခြားတဲ့သတင်းတွေနဲ့ဥပဒေဆိုင်ရာဗဟုသုတတွေကိုသိရှိဖို့ကျွန်တော်တို့ channel ကို like နဲ့ subscribe လုပ်ထားဖို့မမေ့ပါအောင်နဲ့ခင်ဗျာအားလုံးပဲဘေးအန္တရာယ်ကင်းဝေးကြပါစေ